တောင်သူလယ်သမားတွေအတွက်တည်နှံအာမခံထားခွင့်ပြုလိုက်ပြီးဖြစ်တယ်လို့နိုင်ငံသားစီးပွားရေးအာမခံအများပိုင်း limited managing director ကပြောပါတယ်ဒီသတင်းကိုတော့အောင်သူပေးပို့ထားပါတယ်ရှင်ကျေးလက်ဒေသတွေမှာရှိနေတဲ့တောင်သူတွေတဘာဝဘေးအန္တရာယ်ကြောင့်တီးနှံတွေပျက်စီးဆုံးရှုံးတာတွေကျွဲနွားတွေတည်ကြည်ပျက်စီးတာတွေကိုအမခံပေးနိုင်ဖို့အစိုးရကခွင့်ပြုပေးထားပြီးဖြစ်ပါတယ်။လာမယ့်နှစ်မှာစမ်းသက်မြို့နယ်တစ်ခုကတောင်သူတွေရဲ့စိုက်ပျိုးတီးနှံတွေနဲ့ပတ်သက်ပြီးအမခံပေးဖို့လှုံ့ဆော်သွားမှာဖြစ်တယ်လို့နိုင်ငံသားစီးပွားရေးအမခံအများပိုင်း limited managing director ကပြောပါတယ်။တီးနှံအမခံကြီးကိုဘယ်လိုတတ်မှတ်မယ်ဆိုတာကိုတော့အခုချိန်မှာကြိုတင်တတ်မှတ်မထားရသေးဘူးလို့ပြောပါတယ်။ဟိုတဘာဝဘေးရတယ်ရေမြုပ်တယ်ပါလို့အကုန်လုံးကတနိုင်ငံလုံးကျွန်တော်တို့ဝိုင်းလှူကြတယ်ဝိုင်းပြီးဟိုကလှုပ်ကြတယ်ဒီမှာအဲ့ဒါဖြစ်နေကြလို့ဖြစ်နေတာเนาะအဲ့တော့တကယ်တမ်းကတောင်သူတွေကိုနဲ့ကသူတို့မှာအဲ့ဒီ risk ရှိတယ်ဆိုသူတို့ဘာလို့သူတို့ manage လုပ်လို့ရတယ်ဒီအမကန်လေး product လေးတစ်ခုရှိမယ်အဲ့ဒါလေးကိုငွေကြေးနဲ့ငွေနဲ့ဝယ်ထားတာလေသူတို့ဟာကဘလို့ပဲအလူရှင်ဟိုမှမျောနေစရာမလိုဘဲနဲ့ကိုပြဿနာကိုဖြေရှင်းလို့ရနိုင်တဲ့နီလန်းပေါ့เนาะအဲ့ဒါကတော့ကျွန်တော်တို့အဆုံးဆုံးရည်မှန်းတဲ့ဟိုဘတ်တိုင်းတစ်ခုဘယ်အစိုးရမှလည်းအကူစရာမလို့ဘယ်အလူရှင်မှလည်းအကူစရာမလို့ကိုယ့်ပြဿနာကိုကိုယ်ကိုဖြေရှင်းမယ်ဆိုတဲ့အသိဉာဏ်တို့မှရှိတော့ဘူးเนาะအဲ့ဒါလေးကိုကျွန်တော်တို့ဟိုအတင်းလည်းမကြခင်ပေါ်လာတော့မှဆိုတော့ဒါလေးကိုကျွန်တော်တို့သိချလုပ်မှာပါတီးနှံအာမခံထားတဲ့လုပ်ငန်းဟာတောင်သူတွေအတွက်အကျိုးဖြစ်ထွန်းမဲ့လုပ်ငန်းဖြစ်လို့တီးနှံအာမခံလုပ်ငန်းအကောင့်ထဲပေါ်ဆောင်ရွက်ဖို့အတွက်လည်းပြည်သူ့လွှတ်တော်ကအတည်ပြုထားပြီးဖြစ်ပါတယ်။လက်ရှိမှာတောင်သူတွေအနေနဲ့စိုက်ပျိုးရာသီရောက်လာတိုင်းအလို့သမားရှားပါမှုပြဿနာ၊စိုက်ပျိုးစရိတ်ပြဿနာတွေကြုံတွေ့နေရသလိုရေကြီးနှင်းမြုပ်မှုတွေဖြစ်လာတဲ့အခါမှာလည်းတီးနှံတွေပျက်စီးဆုံးရှုံးကြလို့အခက်အခဲပေါင်းစုံဖြစ်နေချိန်အခုလိုအာမခံထားလို့ရတဲ့အတွက်ကြိုဆိုတယ်လို့ပြောပါတယ်။လက်သမားတချို့ကတော့အခုလိုအာမခံပေးတာတွေအပြင်တောင်သူတွေလိုအပ်တဲ့ထွက်တော့တီးနှံမျိုးစေ့တွေနဲ့လိုအပ်တဲ့မြေဩဇာတွေကိုထောက်ပံ့ပေးဖို့လဲမျှော်လင့်နေကြပါတယ်။တီးနှံထွက်တဲ့ပတ်သက်ပြီးတော့မှအာမခံချက်ပေးမယ်ဆိုတော့ကောင်းပါတယ်။ဘာကြောင့်လဲဆိုတော့တောင်သူတွေစုံစုံကနှစ်နာသွားတဲ့အချက်ကူတော့ဖြည့်ဆည်းပေးရရုံတဲ့လို့ကြောင့်ကျွန်တော်တို့တောင်သူတွေကတော့အားလုံးအဆင်ပြေပါတယ်။ကောင်းလည်းကောင်းပါတယ်။ဒါပေမဲ့တစ်ခုတော့ရှိတာပေါ့ဒီလုပ်ငန်းမှာမှမူတည်ပြီးတော့မှတောင်သူတွေကိုကိုယ်စက်ချင်းနဲ့တီးနှံမဆိုင်ရတာလို့စာရှိမှတောင်သူတွေပုံတီးနှံနဲ့ပတ်သက်ပြီးတော့မှစီမံအုပ်ချုပ်ပြီးတော့မှမရောမနေရလို့ဒါအားမျိုးဆိုရင်တော့တောင်သူတွေမှနှစ်နာမယ်လို့ထင်ပါတယ်။ကျန်တဲ့ပတ်တော့အားလုံးအဆင်ပြေကောင်းပါမှာပါဒီနိုင်ငံမှာအာမခံထားရှိခြင်းလုပ်ငန်းတွေကိုတမနာဟောင်းဦးသိန်းစိန်လက်ထက်ကပုဂ္ဂလိကအာမခံကုမ္ပဏီတွေကိုခွင့်ပြုပေးခဲ့ပါတယ်။လက်ရှိမြန်မာနိုင်ငံမှာအာမခံလုပ်ငန်းမှာအာမခံထားတဲ့အများဆုံးလုပ်ငန်းကမော်တော်ယာဉ်လုပ်ငန်းတွေဖြစ်ပြီးဒုတိယအများဆုံးကတော့မီးအာမခံလုပ်ငန်းတွေဖြစ်ပါတယ်။ကျွန်တော်အောင်သူပါခင်ဗျာ။